Bé bái xin cái đạo môn đó tâm lắm cả chú trả. Ta biết như nhớ ta bây giờ sự vô đoàn nhé chí thị cổ nâu hai miếu trị đạo. Nằm món đăng cả công chế nhẹ nhí nhà phía địa cỡ là nhà bảo มองดา
นานลุลุจินนาอ่องลุลุจินนาเจนลุลุจินนาอเวรนาริเอ็นนาลุลุจินนาโอปุริโลปาลิดาตุคุชิดาบะเมอุปริปานาตาปาลิดามาสันโนวาทะตองสาสิอะไรสันโนวาทะตองมาชินสันนาตาสันดาโมสันนาโอเตยาชินเนตุดอตเตโดปาวาราสันดาตระมะนิมิตะนอสันตุตัวสันดาอะกุปโยนะสันนาปะนังนะโลสินะสันนาอะไรชินสันนาเยนะตุเลนตะกุปโยนะมุตะนะมาเนโอะอะตุตะระบะเวอะกุปิเยเลเนนินะมาเนกุปิเยเลเนนานะโอจาโยคะโลเกนะนุนะจิสิเมเสนะဒီယောဂဝိရဏကိုမခံနိုင်တော့မခံစားနိုင်တဲ့အခါကျတော့ညံ့ညံ့ပေးရတယ်ဒီဝိရဏကြီးခံစားရတယ်လို့တော့ဒီကနာရှိတဲ့ဒီဝိရဏခံစားနေတယ်ဒီကနာမြဲပါရင်ဝိရဏလည်းမြဲပြီဆိုပြီးတော့ကဝရဏပြင်းထန်လို့ဒီဝရဏကိုမခံစားနိုင်လို့ခုလည်းတော့ဒါနဲ့ပြီးတော့ပြီးတော့လည်းတော်ဆုံးပြတယ်အဲ့တော့ဆုံးပြပြီးတဲ့အခါကျတော့ဒါနဲ့ပြီးပြီမှာပေါ့ဗျာအဲ့ဒါအရှင်သာရိပုတ္တရာနဲ့ရှင်အာနန္ဒာနဲ့အရှင်ဆုံးတန်းဤကုဏမဘေဇဂုတ်တမတောရသတိတော်မူနေရှင်နာရီဘုရားရှင်ဆုံးတန်းကလည်းဤလေးဆုံးတန်းဤတုတ္တံစီမှာပဲရှင်သန္တာဆိုတာရှိတယ်ဘုရားယောဂဝိပ္ပန်သိပြည့်ထန်နေတယ်လို့ကြားတယ်ဘုရားတို့လူမှန်လေးကိုမြင်ကြရအောင်ဒါနဲ့ညနေကျတော့ဤကုဏမတောရသတိရာကနေပြီးတော့မှကောင်းကြီးကိုစဉ်းစားပြီးတော့ရှင်သန္နာဆိုလိုက်တာမြမရာရှင်သန္နာကဒီနေ့တော့ဘာညာပေါ့တို့ဒီမှာမြမရာရှင်သန္နာကနေရာဘာညာပြင်းနေအမှုရာလေးကဟာရရနေနေနေငါရှင်ရဒီမှာပဲငါရှင်ဆိုင်မှာတော့ကောင်းနေပဲဒါနဲ့မြေဝရဏဘက်နဲ့နေတော့ဝရဏဘက်နဲ့နေလို့ဒီကံကတော့ပြီးတော့ကိုလည်းတော့ကိုဒါနဲ့ပြီးတော့ပြီးတော့မယ်ပြီးတော့ဆုံးပြတ်လိုက်ပါခင်ဗျာငါမရှိရင်အဲ့လိုမလုပ်ပါနဲ့မလုပ်ကောင်းမှဘုမရှိရင်အဲ့လိုမလုပ်ကောင်းမှမလုပ်ပါနဲ့ပဲတိုင်းနိုင်ဒီကကြားလို့မှမသိတော့ညဘုရားရဲ့သားတော်တွေကစေယဒုက္ခဝေဒနာကိုခံတီးယူပြီးတော့မှပုဂ္ဂိုလ်တရားချက်နဲ့လို့သူများဝိမာန်ပြစ်ခင်ကဲရတယ်သူတွေပါမပွားအလုပ်ပါနဲ့ဟာစညာရည်ရည်ကဘာမှမဟုတ်နဲ့ဗျာတတိယကဒီဘဝမှာလည်းမင်းဓာတ်နဲ့တီးတည်နေတယ်နောက်ပြိတ္တန်ကနေရတော့ဘုရားနောက်ပြိတ္တန်ကနေရတော့ဘုရားနောက်ပဋိသင်္ဍေမနိယာကိုဆိုတော့ဘယန္နာရှိပြောတာကဒီလိုပဲ။ဟုတ်ပါလား။ယန္နာဒီလိုပြောတာကဒီလိုပဲ။ဒါတစ်ခါတည်းကြတော့သကလုံးလေးတွေကဝိနည်းမှာတော့တရားမှာတက်တည်ပါလား။ဘုမစရာကနာချင်းတုံချင်းကြိုက်ခဲပြီးတဲ့ရုပ်ကဒီဝေဒနာကိုမင်္ဂလာ၌စေနာ၌စနာ၌ဒီထိုင်ပြီးတော့အဲ့ဒီဝေဒနာပေါ်မှာသိခံနိုင်ပါပြီ။ဒွါဒံဖြစ်တော့ပါဘူး။လောဘံဖြစ်တော့ပါဘူး။ရောင်းကျင်တဲ့စိတ်လည်းမပေါ်တော့ပါဘူး။မကျင်တဲ့စိတ်လည်းမပေါ်တော့ပါဘူး။အစရှိနေတာပေါ့ဗျာ။အဲ့တော့ဖြစ်လာတဲ့အနေအထားမျိုးကိုဆရာကလည်းဆုံးဖြတ်ပေးလိုက်။တတိယလည်းအဲ့ဒီဆုံးဖြတ်မှုခံယူလိုက်အဲ့ဒီဝေဒနာတွေချိတ်မိတ်ခံစားရင်းနဲ့ဝ
วรณาเยติกุตภกาตุลาตมะเยตภาวะลักษณะกุปมานิทุกขวรณาเนทุกขวรณามันยังไม่พอนามาเยนามุเยตตาจินนาเยจินนาเยตตาอาวนาเยอาวนาเยตตาสุรณาทุกขวรณาเนทุกขวรณาน้ำตรงเย็นใกล้ๆนี่พอละนะครับเอาหน้าเลยเราทำหน้าแต่นี่ยังมันไปยังไงกันเลยน้ำตรงเย็นใกล้ๆลูกปีนตัดตาละครับลูกข้าวหน้าแต่บางทีมีน้ำมาครับเราทำหน้าแต่ถ้าแบบยังตัดตาละครับลูกข้าวหน้าทำอย่างน้าไหลตัดไหลเชียนไหลตัดไหลอูไหลตัดไหลอีไหลดังนั้นตบาวันลักษณะบาลักษณะเลยตบาวันลักษณะยังไงก็บาลักษณะเลยตบาวันลักษณะแล้วดังตบาวันลักษณะนี้ความหมายก็คือเอาอีเดียมาอันเชยเดียมาช่วงนั้นก็โมยีโมยีคนโมกันกันอะไรทุกอย่างไอ้เรื่องโมยีคนก็เดียมาอันเชยเดียมาနောက်တော့ဒါလေးကိုအလေးချက်လောက်ပါများတော့တိခဏနိုင်နိုင်တာပေါ့ဗျာအဲ့လိုတိခဏနိုင်နိုင်တဲ့ကံကအဲ့ဒါကိုလည်းဒေါသမဖြစ်ဘူးလောဘမဖြစ်ဘူးရှင်နဲ့မှညီညီသွားတယ်ဆရာကလည်းဒေါသဖြစ်တယ်လားမဖြစ်တော့ပါဘူးလောဘဖြစ်တယ်လားမဖြစ်တော့ပါဘူးဆိုတော့လောဘမဖြစ်တော့ဘူးဒေါသမဖြစ်တော့ဘူးဆိုတာကဒီကညာနာဖြစ်တယ်ပြောလိုက်အဲ့မှတ်ထားလို့စကားကိုတိတ်တလွန်ကြွားပြောတယ်ဆိုတော့အများကြီးမှားတော့ဒေါသမဖြစ်တော့ပါဘူးဒေါသမဖြစ်တော့ပါဘူးလို့ယူဆမလိုက်တာဘာဖြစ်ဖြစ်ပြောလိုက်တာလဲယန္နာဖြစ်ဖြစ်ပြောလိုက်တာမနေ့ကဘုရားရှင်ပြတယ်အနာဂါမိမက်နဲ့ပြီးတိုင်းပြန်နိုင်တာဒေါသဒေါသကိုအနာဂါမိမက်နဲ့ပြီးတိုင်းပြန်တယ်မောဟနဲ့လောဘကိုအရဟတမက်နဲ့ပြီးတိုင်းဒီဝရဏကမှာဒေါသလည်းမဖြစ်တော့ပါဘူး။လောဘလည်းမဖြစ်တော့ပါဘူးဆိုတော့ဒါကသူ့ကိုဘာဖြစ်ဖြစ်ပြောလိုက်တာ။ယန္နာပြီးလို့ပြောလိုက်တာလား။အဲ့လိုပြောလိုက်တော့ဆရာတော်ကလည်းပြောတယ်အေးအဲ့ဒါကြောင့်လည်းအခုတည်းကဦးလောင်သေးလားညီလေးလားညီလေးပါလို့ဗျာ။ဝရဏနဲ့ပတ်သက်ပြီးတော့ညီလေးပါလို့ဗျာ။အဲ့ဒါကများပူစိတ်မနာတဲ့အဲ့ဒါဆိုလို့ချင်းပြီးသွားပြီ။ဦးကမြင်သွားပြီ။ဒီတိုင်းနဲ့ဆက်သွားမယ်ဆိုရင်ဘုမနောကတ္တဗ္ဗကံယေတ္တဓမ္မပတိမကဟုတ်တယ်နဲ့အရှင်မကတ္တဗ္ဗကဘုရားရှင်ကိုရမင်းကြီးမြင်နေအရှင်မယအရှင်မယတာကစတိတော်မှာကအရှင်မယတတိအရိယအေးပေါ်တာဗျာတဲ့တောတာကတ္တအနကယံအများကြီးပဲအခုအရှင်မယဝိနည်းတိက္ခာပုတ္တိပညာတော်ဝါရဝါဒ29ပါမြတ်စွာဘုရားဝိနည်းတိက္ခာပုတ္တိပညာတော်29ပါအကြောင်းပြည့်ရတာအနာရှင်ယဝါ20ကျော်လောက်ဖြစ်လာတဲ့အခါဝိနည်းတိက္ခာပုတ္တိတွင်နေပညာရဲ့ဉာဏ်နဲ့အရိယာဖြစ်နေနည်းကုန်တော့တောတာသံဃာကဏ္ဍကယန္တရားတွေနေတော့အရိယာဖြစ်ဖြစ်တော့နော်တဲ့ဖြစ်တော့ဖြစ်တယ်နည်းတော့နော်အရင်တော့မဖြစ်တော့ဘူးရှင်မကပိုင်ရမြတ်စွာဘုရားဆုံးမြတ်စွာဘုရားဟာပြောလဲဆိုချစ်တာတဲ့အဲ့ငါတရားရှိကိုလည်းဝိနည်းသိက္ခာပုဒ်ကိုပြညာနဲ့မဟုတ်ဘူးတဲ့တရားအစစ်အပေါ်မှာတရားအတုမှမဟုတ်ဘူးတရားအစစ်အပေါ်မှာပါတယ်လေတရားအတုရဲ့ကွာမဟုတ်ဘူးတရားအစစ်အပေါ်မှာပါတယ်လေတရားအတုရဲ့ကွာမဟုတ်ဘူးတဲ့ကတ္တပတန်ယတ္တဓမ္မပတိရူပကပုဒ္ဒံပြာရှိတော့သူတိကျာတော့မဟုတ်ပဲ။ခဏတော့အားလုံးတို့တော့ပရိယတိပရိပတ်တိနတ်နတ်ဆက်ဆက်ကျွမ်းကျင်နေလေလေမှမှရှိတဲ့ပညာရှိသူကတော့ဆရာသမားအောင်ဒီတို့မြန်မာနိုင်ငံအများကြီးမရှိမှရှိနာရှိတယ်။ရှိတယ်။ဒါကြောင့်ဘုရားရဲ့အကျိုးရှိတယ်။ပါဠိစာတော်ဘုရားကြီးကခင်ဗျားတို့သစ္စာတရားကြီးများများနာကြ
ပရိသတ်မှာပါခန္ဓာညောင်းတရားတွေကတော့များများနာကြအဘိဓမ္မာတရားဝိစာတရားတွေကတော့များများနာကြဆိုရရတိုက်တော့ဘာကြောင့်လဲအများကိုလည်းမခံရဘူးဆိုတော့ဒီတိတိကျကျမှလာလို့ရှာအချိန်ကြီးမှမတက်ဆိုတဲ့အမိရှောဒီကနေ့ဒီလက်စာပေရကျမ်းမာရေးကိုငှက်ပတ်တော်မူဝဲနဲ့အဘိဓမ္မာတက်နန်းတွေတက်တော်ပါအဲဒီတော့ကျမ်းမာရေးငှက်ပတ်တော်မူဝဲနဲ့ကနတောင်းတန်းစားပြီးတော့မှရာဇူးမြတ်တဲ့တရားတွေမှာလက်လက်နဲ့တုံ့ဆော်ပြရည်ရာဓမ္မစင်တာကိုမိဓမ္မကိုများပို့ချပေးတာဒါကဓမ္မရဲ့အလုံးတဏ္ဏမှုအဲ့လိုအလေးခံမှာစိုးရည်လို့ပညာရှိသူကောင်းကြီးတွေကဝမ်းမောခဲ့ပြီးတော့ဆောက်ရှောက်ပေးကြတယ်။အဲကြကိုယ်လုံးနဲ့လုံးနဲ့တတိကြကြခိုင်ခိုင်မမနားတဲ့တိကျတော့ပေါက်တာပိတ်ရင်းကြည့်လိုက်စမ်းပါဘာလဲကြည့်ပါလေအခုနဲ့စဉ်းစားနေစတဲ့သူဖြစ်ပြတော့မြင်တာပဲဖြစ်ပြမြင်ရင်ကနေဖြစ်ပြကိုတိမ်မွေးတဲ့အချိန်မြင်ပါလေနောက်ဖြစ်ပြကိုတိမ်မွေးတဲ့အချိန်မြင်ရင်ကနေပြီးတော့မှရင်းနဲ့မှညည်းရတာပေါ့လေသူရဲ့ဘောရတတ္တမပဋိဘုကတုတ်တန်ရပြောမှဆိုရင်ဖြစ်ပြကတိမ်မြင်လာတဲ့တိခါတစ်ခါနေပစ္စမရိအကောင်းပါရင်လည်းခန္ဓာကိုယ်ကဩပါတိစီဝဉာဏ်ဉာဏ်ပိဋိယသာဝိကံပတိပတ္တတိယဒုက္ခိနသဒီမကိသပတ္တေဥပါဌာနိသကမ္မတိတတရာမစ္ဆာတတ္တနိကံတိနာရဝရဏိတ္တကာအောက်နဝရဏိတ္တကာဒီနေရာမှာပြောတာဒီနေရာမှာပြောတဲ့စကားကဖြစ်ပြတယ်အာဝရတယ်ဖြစ်ပြဘုရားဝေဒနာရဲ့ဖြစ်ပြရုပ်ရဲ့ဖြစ်ပြဆင်းရဲဖြစ်ပြအဲ့ဒီဖြစ်ပြတည်းကိုမြင်ပြီးတော့မှပိတ်ဝင်းနေတယ်မှမြည်ကြီးလို့ပေါ့ပါဘုရားဩပါဒကလည်းရောညာနာကညာချင်းလို့ဩပါဒစေဝညာနေစာပိဋိစာချက်ပြုံးနေတာဒုက္ခဆိုရင်လည်းမှအေးနေတယ်မှအေးတခါမြန်ဘုရားကိုဖတ်မှဖတ်မှတ်နေတာပဲဆရာကတော့မှနေမှာတတိကိုမေးတာပေါ့တတိအမျိုးသမီးရောက်လာအဲ့ဒါအရှင်မြတ်ပြောတဲ့ဒီကံကျော်အာသမကဗျာတဲ့ဒီနေ့မှညီညီလိုက်တာတဲ့ဆရာလည်းနားထောင်ဆရာမြန်မြန်ဘလောက်ကြီးညီညီတဲ့နွေရည်အနွေရည်ကိုချွတ်အောင်ညီညီပါတယ်ဗျာကနဗီယာချမ်းနဲ့တရားမမဟမ်အဲ့ဒါဆရာကအဆုံးပြပြီလေ။ဒါဆိုရင်ဖုန်မြဲပြီ။ခိုင်မြဲတဲ့ပုံရပြီ။ဒီအရိယာဖြစ်ပြီ။ချတဲ့ကဆရာ။ဖုန်ကြီးတရားကြည့်နေကြည့်တယ်ဆိုတာကဖုန်ရာတိကူပြည်လို့ပြတာမဟုတ်ဘူး။ကောကိုဘီရဲ့ဒီနှလုံးသားကြီးရဲ့ဒီမှာမွဲလာဘူးဆရာမကိုလို့ရဲ့အဲ့ဒီကိုဘမှာအေးလာတဲ့အေးတိုင်းကအရိယာပြည့်မဲ့ဆင်းတာရေခဲတဲ့ချင်းတော်တွေကောင်းတော့ပါဘူးတူတောင်ကြီးရဲ့ကောင်းတော့ပါဘူးရံမနဲ့ဆိုင်တောင်ကြီးကိုလည်းလာအေးပါပါဒီကောင်းတော့ပါဘူးအဲ့ဒါလေးမင်းရဲ့လူကလည်းမင်းရဲ့ဖြည့်တဲ့လူလည်းဖြည့်တယ်ဆုံးဖြတ်တဲ့လူလည်းရေးရေးကြီးဆုံးဖြတ်တယ်။တွားမှာ။အဲ့ဒီယောဂီကအဲ့ဒါကိုအမှန်တရားသိစေတဲ့သူလို့အရိယာဖြစ်တယ်ဒီစားရဲ့နောက်ထပ်သူ့မှာအရိယာဖြစ်စေအကြောင်းအဲ့လိုတော်တာဆုဆောင်ရေးဆရာကြီးရောင်းတော်နဲ့တွားပြီးသိဥတ္တရတာအရိယာမျိုးစကံဘယ်တော့မှအရိယာဖြစ်နိုင်တော့ဘာကြောင့်လဲအတုကိုပါခင်ပါလို့အစ်စ်ပါပါအတုကိုပါခင်ပါလို့အစ်စ်ပါပါအားကြောင့်မလို့ထေရဝါဒစစ်စစ်မှန်မှန်လို့တင်ချပို့ချပေးတဲ့ဆရာကောင်းအမှန်ကောင်းတိုင်းကအဝေပန်ခံရတယ်ပုတ်ခတ်ခံရတယ်ပြမခံရတယ်ဘာဆိုလဲဆိုတော့လူမြာခုခံရပုတ်ခတ်ရဆက်ရဘူးအစွဲတဲ့ကတော့ဆရာကောင်းတို့တွေကကရုဏာရှိတော့ဒါကမှမဟုတ်ဆိုရင်ပရိယတ်တွေတရပိကာလည်းဤနမတံပေါ်တည်ဘူးနော်ဒါတော့မမှန်သေးဘူးနော်ဒါတော့လွယ်နေနေနော်ဆရာတို့တော့တိတိကပြောဆိုဆုံးမှာဘူးနဲ့ဟ
ုထုဇဉ်သဘာဝညာကိုယ်ဆွဲတဲ့ကိုပုံတယ်မှန်တယ်လို့ထင်တာတော့အဲ့ဒီသူပြင်ပေးတဲ့ဆရာသမားကိုဘာလို့လဲပြစ်မှားတာပြစ်မှားလိုက်တော့ကိုမှန်လားမှန်လားဆိုတာကိုယ်ကသိချင်ချာတကယ်ပညာရှိနေတဲ့ပြစ်စုံကမှအတိမတ်ကြတာမဟုတ်ဘူးမင်းများလားမဟုတ်ဘူးသမဏမခင်ရသူမြန်အောင်လည်းအဲ့ဒါပြောလို့ကဘာဝလူဝါရအနေနဲ့ယူလိုက်တော့ဘာမို့ဆိုတော့ပြည့်ရခဏခဏတည်းတည်းဒီဂတိကျုပ်ခင်ရတယ်တည်းပြောတာဘောဆိုတော့ပြည့်ရပြန်ကြည့်လို့ကခင်ဗျားတို့ကပုဂ္ဂိုလ်မသိလို့မှားတာလည်းအမှားဒီအမှားကပင်းနေတယ်လေဒီအမှားရပါနဲ့လေပင်းနေတယ်အဲ့တော့ကလေးတယောက်ကဒုက္ခရောင်းနေတယ်ကလေးဆိုတဲ့တဘာဝကတက်နဲ့ရှစ်လားကိုလားဆယ်လားတက်နဲ့ကိုယ်ဆက်ရတယ်ဟိုတွားနေထွက်လာတာပေါက်လာတာတွားလည်းရတယ်ရတော့ဒီကမှအားလုံးမိခင်ကောင်းရမိခင်ဒီပါပဲအဲ့တော့ရတော့အတွေ့အမြင်အရာဝတ်တော့ကဲ့ချင်တာဝါချင်တာအဲ့တော့လေးဘက်တော့ကအတွေ့အမြင်အရာဝတ်အားလုံးတော့နေကြခြင်းကိုလည်းတော့ပါလာတယ်ကဲလည်းကောက်ပါလေတန်လူတန်စားလေးလည်းကောက်ပါလေဩဒီချုံတတ်တဲ့အရာဒီမာတဲ့အရာငါပိုက်တယ်ဝင်သွားရင်ခုလေးဖောက်ပြီးတော့ငါတေးမှာပါလားလို့ဒီကလေးကတည်တာပြီးပါဘူးခင်ဗျာမသိဘူးမပြည့်တဲ့အခါကျတော့ဘာလို့လဲကောက်သားတာပေါ့အဲ့တော့ဒီကလေးကိုဒီကောက်သားနေတာကြီးကိုဒါမဟုတ်မှန်းလည်းသိလည်းသိလိုက်တော့သူရဲ့သူသားအောင်မယ်ခပေးမိမိဦးတော်တော်ဘုရားကြီးဟာကလေးတန်ဆိုင်ကောက်သားနေတဲ့ဘေးကြီးကောက်သားနေတဲ့နေကြတဲ့ကိုကြီးကောက်သားနေတဲ့ဘယ်ဝန်းတော့ကတေးမောင်းနေကလေးအဲ့ဒါနဲ့ကလေးကိုချစ်တဲ့မိဘများဆွေမျိုးသားချင်းများမိတ်ဆွေများလားဒီကလေးရဲ့ပါဇက်ချင်းမှရှိနေတဲ့ပန်လုံးသာကဲအစားစီရမယ်မဗျာအမိုက်ပါအဲ့ဒါကိုဆွဲပြီးတော့မထုတ်ကနေမှာထုတ်ဟုတ်ပါဘူးခင်ဗျာခမဘောလည်းနည်းနည်းလည်းမနက်ကောင်းတော့လက်ပတ်ဆွဲကောင်းပါဘာဖြစ်လို့ဆွဲကောင်းပြီလားဟမ်ဘာဖြစ်လို့ဆွဲကောင်းပြီလားဘာဖြစ်လို့ဆွဲကောင်းပြီလားရဲရဲတော့ဘာလို့ဆွဲကောင်းပြီလားဘာလို့ဒီမှာဆွဲဘာဖြစ်လို့ဒီမှာဆင်းလာချစ်လို့ဘောအဒုက္ခပဲဒုက္ခပဲဘာဖြစ်လို့ဒီမှာဆင်းလာတော့ဟောညာဒုက္ခပဲဘာလို့ဆင်းလို့မလုပ်နိုင်ဘူးဒီမှာဆင်းလို့ဆိုတာမှန်တယ်ဘာဖြစ်လို့ဒီမှာဆင်းလာချစ်လို့ဘောအဲ့တော့ကလေးကတော့ဒီမှာမျိုးကကမျိုးချင်းမှမျိုးထားတာဗျာအဲ့တော့ဆွဲကုန်ပြီးတော့မှခါနဲ့လက်ထုတ်တော့ဒီကလေးကချက်ใช่ครับใช่ครับใช่ครับอ๋อน่ะเต็มมาสุดสวยทุกอย่างมาทั้งหมดอ่ะไอ้ลูจิตุมาเนี่ยมิตรศาสนากรุณาน้าเลยน้าไม่ได้อึดอ่ะมาขึ้นมาสวยนี่สอบสวยมั้ยตุชิเนี่ยควานเนี่ยกั่นมั้ยถูมั้ยออมมั้ยมาดีกว่าดีกว่าแซ่มั้ยตะเลียดิแล้วก็เนี่ยตุแจ่ลงมาสวยหมดล่ะดิอันเนี่ยชิมันไม่ดีชิมันไม่ดีဟုတ်လားအားရဖြစ်မှန်းလည်းမသိဘူးဖြစ်မှန်းလည်းမသိဘူးစိတ်ပြမှန်းလားဘေးပြမှန်းလားသူမသိဘူးဒီကလေးကအကြောင်းအကျိုးအကောင်းဆုံးဟုတ်တယ်ဘုရားမှန်းမှန်းလည်းအကျိုးရှိတယ်ဘာသိဘာမှမသိတော့သူညိုလာတာဒီအဲ့တော့ဒီကဆွဲလို့တော့ကြိုက်ဘူးကြိုက်တော့တော့လည်းကံနဲ့ဆဲတဲ့ဆိုရင်ဆောက်ဆောက်ဆွဲတယ်သူရှိနေအားနေတယ်အဲ့တော့သူကြည့်မှားလားအဲ့တော့သူကလည်းရုံးရင်းကြိုက်နေတယ်ဒီဘိနကလေးနဲ့လူကြီးရဲ့လက်တဲလေးကိုထိလိုက်တော့လူလူလေးဆိုတော့ပြုတ်ထွက်သွားကလေးတူမမကျဲနှခမ်းလေးတို့ဒီကကတနာမကလေးလွတ်ထားမထုတ်နဲ့တော့လွတ်ထားလားဒီကလေးပါဘာလို့မလဲဘာလို့မလဲတိမ်ပါဘာလို့မလဲတိမ်ပါအဲ့တော့တိမ်ပါတဲ့ဆိုင်ဒီတွေးထွက်တိမ်ပါတဲ့ဆိုင်တော့ตุ้ยถั่วตาตัวนี้ตุ้ยทุโลยายุเน่ลงานไม่ดีงาตู้ตะนาเล่ติดหายตุ้ยติมาไอ้ล่ะตุ้ยติมาแต่สายตุ้ยถั่วตาตัวนี้เลยจ๊ะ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 บาละบาละจ๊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 ะบาละมั้ยบาเป็นมาสิอันนี้คือ
우리가 이천년 이백만 나사도 높으신 높으신 날이니까 여기도 우리 말년 나는 마마스로 아저저 광수 빠르게 대가리가 아니야 근데 저 바와 짜인 짜인 담아만 따라다 아담아 유티 저기도 저 소미 소미 신내이란 마 마음이네 마음 유비비래 위반비래 똥답비래 시시비래 And I'm going to run a swim in every mouth. Jack. We ran it. Book up there. The money is our mouth. The young man took by it and a real child. Go to the land of the beer, give me money. Go to the woman who saw it. Come on, I know. See, I'm a man of mine now.我们再见一再见，别麻烦。他们有七十多，最近他们那里蛮多人能弄到嘛事了。啊，都要嘛苗了，他谁能弄没样嘛事了？行不行？那都心里有点那个，比谁他妈的给大娘来的，没事呀娘来的。都娘不为难的，都娘不带开的，都娘不包开的，俺都说啥来着？过路的慢的他妈的，哎呦，给不开。มันต้องตัดมันซิสแต่บางวันจะไม่เจ้าเลยมันดีนะดูดิอะไรอย่างเช่นเด็กชีนาเจ้ามีหนุ่มคนชิ้นใหญ่อันนั้นบ่อยอะยันเชื่อมาชิ้นใหญ่แค่ก็เอาไปเนี่ยแค่เจ้าเสียงเขาต้องมาลงมาอีกหน่อยไปดีมาหาสูบาลูกยาเลยเบียร์ยาใจใจไม่ใจใจเบียร์แล้วมีไม่รู้มาเป็นอะไรจริงยังหูไม่มาแล้วก็โอ้ไปสามสิที่อามาอินเนี่ยเด็กที่สุดเลยอามาตันเดียร์เนี่ยตีความสิอเป็นยังจ้าอเป็นยังจ้าแต่เราเสียงเขาประมาณว่าไม่เนาะอเป็นยังจ้าประมาณเนี่ยใส่น่าไม่จริงอยู่ละตัวเดียวน่าผมไม่จริงอยู่ตัวเดียวจ้าให้เด็กที่อามาอินเนี่ยส่วนส่วนนั้นเนี่ยตีไปเรื่อยๆมาดาวปีเดียวจะเสียความมั่งมั่งนะจะวิ่งมาหนีเช่นเสียไปนานเป็นมามาโอ้กว่าไปนานเป็นมามาอายุสั้นไปนานเป็นมามาปีนี้นานเป็นมามามาเองมาดูดูเลยยิ้มมามาเองมาดูดูเลยยิ้มเลยแต่ปุ๊บอัตโนมัติอัตโนมัติเนี่ยถูกยิ้มตกลงกันทำยังไงภาษาดิฉันอาจจะไม่ถูกยิ้มปาลิโดจะติดการตั้งยึดในจุดว่าใจหนึ่งใจสองปาลิโดมันทำออกมาอีกเลยอาลุงว่าใจนะยันเชื่อมาเชื่อนะนี่ตั้งใจมาดูเรียสนะคุณมันนั่งเป็นคนหนึ่งอย่างแล้วคุณนั่งเชื่อสนะทุกคนดูเรียสดีทุกเดือนปริญญาเนี่ยมันยาวมากแต่เราไม่รู้ตัวเราท่านเนี่ยเชื่อสมนักงานมาเชื่อนั่นคือการเรียสเสร็จเสนอเตรียมเงินเงินเตรียมเสร็จแล้วคุยเงินผมเตรียมอยู่ที่นี่ไม่ได้ไปแล้วด้วยเนาะเชื่อสั่งงานแต่แกพิจารณาเงินเนี่ยพิจารณาเงินติดมือเงินเนี่ยติดมือเงินมีน้ำมันแล้วนั่นใช่เนี่ยเป็นคนดุนยานพิจารณาเงินมีน้ำมันด้วยเนาะอารันต์เราอุปนิสัยโยกิสิบแล้วอารันต์เราอุปนิสัยโยกิสิบแล้วพิจารณาเงินมีน้ำมันมีน้ำมันเยอะๆก็มันเงินเยอะๆผมจะเก็บไว้แต่แกก็ต้องการอุปนิสัยเงินมีน้ำมันพิจารณาแล้วพิจารณาแล้วก็เรื่องนี้นะนี่มันขนาดว่าแล้วเจ้าเส้นนี้ชาติเราเนี่ยยิ่งได้ประมาณวันนี้พอดีเราสิอารมณ์นั้นติงเลยจะเนี่ยนั่นน่ะวันนี้พอดีเราบอกต้นนาเรียนนักคงนักอาดับชาติกันวันนี้พอดีเราติงเลยรู้เนี่ยประมาณกายกรรมนิสิตาบุตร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 สักอย่างติงเลยรู้เนี่ยมีทางยาวเลยจีนเนี่ยจังจริงๆเนี่ยเราอยากจะพูดเรื่องที่เราทำมาเนาะแต่เรามาทำพูดได้ตามพูดได้ตามอะไรก็ได้เนี่ยอีเจนอะไรมาอีเจนนั่นเองก็ความที่มันตายอะไรได้แต่เราเนาะชุดจัดชุดเดินชุดนี้จัดได้แต่ตัวละมีเนาะอีเจนเราตายกันนิกันนิกันขอจะไปกันนิกันนิกันไปแต่ถ้ามาถ้ามาพูดถ้ามาแต่นิกันนิกันนิกันนี่ตัวละถ้ามาที่กองตีไหลแต่ที่อีนี่ก็มาตายแล้วก็นิกันตามารีน่าเนี่ยอาปองชุดใหญ่ในเมืองกาโน่เนียนจีโน่เนี่ยแหละขนาดว่าเลี้ยงเนี่ย
အဲ့ဒီလေးအောင်ဆိုမှာတော့တာယာလို့လည်းမိကန်တယ်။ကဲဒါမို့ဩပါတိစေဝဉာဏ်လေးစာပိဋိယာသာဝိကံတိပတ္တိယာဒုက္ခိတကဒီမောက်ဆက်ပတ်ခဲ့။ဥပါဒါနိစကမတိတဂရမိစတတိ။ယောဂီတို့ထင်အောင်ထင်မှဖြစ်စီမဲ့မက်ကု၁၀ပါးရှိတယ်။အဲ့ဒီမက်ကု၁၀ပါးဘယ်ချိန်လာလဲလို့ဝိပဿနာနဲ့ရင်းချက်တဲ့အချိန်မှာတက်တယ်။တက္ကိသမာဓိဘောနဲ့အမှန်တရားတက်တယ်။သမာဓိအားကောင်းတဲ့အချိန်မှာလည်းတက်တယ်။အဲ့ဒီအနေနဲ့အခုတော့ဒါဝိပဿနာရင်းချက်လို့ဖြစ်ပြတာများအောင်မဆုံးနိုင်ဘူး။ဘုကအရှင်သာရိပုတ္တရာမေးနေတာတစ်သက်ဖြစ်ရတာဖြစ်ပြတာများအောင်မဆုံးဘူးတိနေတယ်။တိတယ်ဆိုတော့ဒါပရိယာကဖြစ်နေလို့ရှင်သာရိပုတ္တရာတိအရှင်ဆုံးနာကလည်းတိတယ်။တိပါဘူးဒီလိုဒီကုဏမားကညာဒီလမ်းကတော့ရောက်နေတာ။အဲ့တော့ဟောအရှင်သာရိပုတ္တရာကဟောတဲ့တရားလေးကြားလိုက်တယ်။ညာကအရှင်ဆုံးနာကလည်းဘေးရန်ကိုတော့အရှင်များမြတ်စွာဘုရားဟောရတဲ့တရားတွေကိုရှိပါတယ်ဗျာ။ရှင်မြတ်အရဟံတိကာဗျာ။နေတိတ္တသတိတ္တအာနေတိတ္တသတိတ္တလက်တိသတိတိအာနိနာတိနာဟောတိ။အာတိကတိနာဟောတိ။အာကတိကတိယသုဘဝပါတော်နာဟောတိ။ရှင်မြတ်တိကာဗျာ။မိရင်တုတ်တယ်မိရင်တုတ်ဗျာ။အဲ့ဒါဒီအရိယာဖြစ်တဲ့ပုဂ္ဂိုလ်များတရားရဟန္တာများလို့ဒီသုတိစေကြတာကတိနိမိတ်မလာဘူးဗျာဒီမှာလည်းနောက်ပဋိသန္ဓေညီနောက်တဲ့ပဋိသန္ဓေညီရအောင်ကတိနိမိတ်ကိုပေါ်အောင်ဆိုတာဖယားယဟန္တာဖြစ်မှာလေကတိနိမိတ်ပါဗျာအရဟတမရတ္ထုတည်ရည်ကတိနိမိတ်ပါဗျာအရှင်မြတ်ကတိသာဆင်ခြင်ပြတော့ပါဗျာအဲ့လောက်ကိုပြောတယ်ဒီမှာဒီလိုနှစ်ပါးကကြွားတယ်ကြွားတော့ဘုရားဆင်ဆန္ဒကလည်းဒီလိုအထင်ကြီးနေတယ်ဒီမှာမရသေးတာကိုရတယ်ထင်တာအဓိကမှာပဋိပက္ခလို့ခေါ်ရတယ်ဗျာဘုရားမဟုတ်တာကဟုတ်တယ်လို့ထင်တာအဓိကမှာပဋိပက္ခလို့ခေါ်ရတယ်အဲ့ဒါတော့သူကဒီနေ့ကြီးတော့မှအမှန်စစ်တဲ့ကကြွားလိုက်ကြွားတာဘယ်လိုမှတာနဲ့ဖြစ်တာလဲတွေးမှကျော်လဲပေါက်လဲပေါက်သွားတော့လာနေကံကမ္မနဲ့ကတိနဲ့ဝိပဿနာအခြေခံရှိတဲ့ပုဂ္ဂိုလ်ဆိုတော့ကတိနဲ့ကနတ်ပြည်နဲ့ပေါ့မရဲတဲ့ဘက်ကမဟုတ်ဘူးနတ်ပြည်နဲ့ပေါ်လာဖြစ်ပြမဲ့ခါကြတဲ့ပုံမှန်မှန်ကန်ကန်ဝိပဿနာနဲ့တော့တတ်တယ်ဖြစ်ပြမဆုံးတဲ့ကောင်ဆုံးတယ်လို့သူအထင်ရောက်ပါလေဝိပဿနာမှန်တယ်ဝိပဿနာနဲ့တော့မှန်တယ်ပိတ်မွေ့လို့နဲ့ခါကြတာဖြစ်ပြမဆုံးတဲ့ကောင်ဆုံးတယ်လို့သူထင်ပြီးတော့မှလည်းမှန်တာနဲ့သူမှကျုံတဲ့ပြက်လက်တဲ့မရဏကဏ္ဍဇောလဲဇောရတယ်လာနေကြတော့ကံကမ္မနဲ့ကတိနိမိတ်ကတိကကြောင်းနဲ့နမိတ်ကိုကျုံနေတာ။အဲကြတော့နတ်ကောင်ကနတ်ကိုကျုံနေတာ၊နတ်တိုင်းကနတ်ကိုမြင်နေတာ။ဆိုတော့ခုနကစင်စုံနာဟောတာကဒိုင်းကိုပြရတယ်။အရိယာလိုက်သုဒ္ဓပါပတော်နတ်ကိုရှင်းပြခရယယဟနာအနာတမကရကိုတိကိမိတဲ့ပုဂ္ဂိုလ်။နောင်တကပဋိသင်္ကေနေရာချင်းမရှိဘူးကြာ။တေကနိကတိနိမိတ်ကိုပေါ်ဘူးဗျာ။ဘယ်တိမှမပေါ်ဘူးဗျာ။လူကြီးကတိလည်းမပေါ်ဘူး၊နတ်ကြီးကတိလည်းမပေါ်ဘူး၊ကတိလည်းမပေါ်ဘူး။ဓမ္မပတိဘယ်တိမှမပေါ်ဘူး။ဘုရားပြောတာ။အမှုတေကနိကရာတိုင်းကတိကပေါ်တယ်။ဟာတော်ရမ။မဟုတ်ပါလား။ငါချင်တာလည်းမဟုတ်ပါလား။အဲ့ဒီချိန်မှာပြာရပြာရပြာတော့လို့မှဝေဒနာပေါ်မှာဖြစ်ဖြစ်ဖြစ်ရှိပါလား။အဲ့ငိုရက်ကဝိပဿနာရှုခဲ့တဲ့အရှင်းအောင်ပါရှိနေလို့ပြန်ကောက်နေတာနော်။ယောဂီတို့ကိုကြီးတို့တပတ်လုံးကအမှားနဲ့နေနိုင်ကိုယ့်ကိုအထင်ကြီးတယ်အဓိမာနသမား။အဲ့ဒီအချိန်မှာတော့ပြောဖို့ရတယ်။ရပါဘူး။ဘာဖြစ်။အဲ့ဒါဥပိပန္နကပါလို့စံနောပါတာပြောတာပိုင်းလို့ရှိတယ်။နောက်ပြီးတော့တိတိချချမ်းနော်။နောက်ပြီးတော့တိတိချချမ်းကိုမှယောဂီတို့ကတမကြတပ်ဖို့ကြတယ်။ဒါရိုက်တယ်ပြော။ပေါ်လိုက်တော့အမှုပြော။ဘယ်လိုအကြောင်းရောအခြေခံပြော။ပြော။ခြေစဉ်ကိုပဲအခြေခံ။ကိုယ်ဝန်ကိုပဲအခြေခံ။ဘာလို့အခြေခံပြီးတော့လဲပြော။မှတ်ထားတယ်။ယောဂီတို့ကဘုံတို့အရိယာဖြစ်ပြီးမကြပြီးဖို့ကြပြီးတောတာလာတည်လို့ဒါရဲ့တော့ပေါ်လာတော့တာမျိုးပါအဲ့ဒီပြောနိုင်တာလောကမြတ်စွာဘုရားအားရှိတယ်
tất cả những mặt nhất vào nhà thứ hai chứ xin tái quốc là chợ ăn ngủ điều này tất tiên chính là các bạn tất tiên ba mươi khi hai xin tái quốc là chợ mà tất mất tất cả mọi người sẽ dạy nên các bạn chẳng mấy vết chế tiên này rồi về lý hữu ác bạc mà thay sử dạy nên sẽ dạy nên các bạn chẳng mặc cây đó chết dạy mặc cây đó các bạn chẳng nhận các bạn chẳng nhận Naja, kita lihat nak tahu apa mungkin yang mahu, ni soalnya tahu-tahu cuma apa? Tiada siapa. Ni soalnya hati. Oh, hari kedua. Tunggu yang kiri kepada hati beri tahu, ni soalnya hati. Kenapa soalnya kan? Hei, nasi, nasi ni kiri kepada hati beri tahu, nasi ni. Ni soalnya mula satu, dua baru. Kita tahu apa? Ni ni, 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 ni จากนั้นจากนั้นอุปมาเป็นอุปมาประมาณนี้ทีนี้ละนี่อุปมาเป็นข้างหน้าของเนี่ยเราเรียกว่าตัวเราเนี่ยนี่ก็ได้เนี่ยก็ได้มาดีเลยเนี่ยนี่จะเราผมเนี่ยสอนเนี่ยก็ได้แบบนี้ชินานุปราชญาณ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 ุ
沙那里边儿，干嘛好土？蛮好土，西南个干嘛天不热呀？俺们西南嘛，就是吧，我们那边不热，是吧？印度尼西亚、巴罗尼亚这边，阿比亚、努比亚、缅甸，比尼亚巴，都大石孔那边，滴滴喳喳嘛。印度尼西亚、巴罗尼亚这边，阿比亚、努比亚、缅甸。Indriya property yang dinyasa Dibu ku beche Indriya tu beche nora lati Eri tu daya iya iya Indriya property yang Achinta ni madamu Indriya chini chini Chinna yin chinna yin daya iya iya Indriya property yang iya Tanya tu Apa ya nuti ya nuti Tu ya saya ka apa ya Beka matanya mati doa Tu saya ka apa ya Beka matanya mati doa Eri tu daya iya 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 Apa yang kita cuba bawa, saya yakin daya itu dengan apa yang kita yakin dinya nampak bauda sekali, tawa kaya bauda lagi. Tuhan, kajam, kaya dia, jangan ada kau yang menangsi. Tapi kita niat anak itu mana? Kalau yang macam tu, kemudian ni nak ni jawab siapa? Pilih jadi mana mana lagi? Hari yang kita mahu sokongan manusia, sokongan manusia, sokongan negeri kita ini manusia. Siapa yang pilih ni yang lainnya untuk mana? Bapa, siapa yang kuliah kat sini macam ni? Tiri kita dalam tadi kita sokong macam ni. Beta waka, beya handa nama Udiri itu, mengeria itu, daya itu Kepahamu sih Alamu bapak Kajamu Kedua torah kan begini, doa torah kan ini Gaya itu yang ada itu Nyasa ya, kaya kepahamu sih Bahannya itu yang ada Eiriya koro kaya dinyane Atayang kaya dinyane paku Bauta sekumatwi Sena Enak tawaga mahatawaga jahat naik ni le, jasad lima puluh yang ini tinggal lagi dengan dia nak, kita dapat tanya apa? Yang soalnya le, jasad lima puluh lagi dengan tinggal mah, kaya sebelumnya tu kita mau atau dia lima puluh kan? Tanya, betul? Jini tu nanti nak itu, kaya yang tinggal mah, amnya soalnya dek enak tawaga yang jini tu nampak ketinggiannya kebalik. Tanah kamu dengannya saudara jin itu nampak lebih sini kawat kat sini betul. Siapa? Eka tahu kajika nama betul macam ucap dia sih itu mungkin naik aku dikit macam ucap dia. Yo ni,
တွေ့ကြည့်တခါဒီမှာဘယ်တော့တနာစရာဘာမှမရှိဘူးဘာမှမလုပ်တဲ့လူကတော့ထားလိုက်တော့တယ်တကယ်အရိယာတွေကျေလို့တကယ်သွားတာမှန်တယ်တကယ်အပေဒီကတည်းကလွတ်ချင်လို့တကယ်တရားအထုတ်နေတဲ့ပုံကဘယ်တော့နေနာပါ့မလဲနေနာပါဒါပေမဲ့အမောဟပညာဟိအားနေတာပေါ့တရားတို့ရင်တနာကျုံကရတရားတို့ကပညာကတော့မလိုက်နဲ့ပညာကမလိုက်နဲ့အဲ့ဒီပုံမှာပဲပြောရတယ်ရှင်းကြည့်ရှင်းကြည့်တကယ်မမြင်နိုင်ဘူးပြောပြချင်တယ်အဲ့ဒါကအနစ်သာကဘာပြောမလဲငါကိုတော့လာတာပြီမက်ကြပြီပုံကြပြီလို့တိုက်ရိုက်ပြောနိုင်တာကပန်းပါလက်ရှိကဘယ်သူမှမရှိတော့ဘူးဆိုကြတယ်ရှိလာတယ်ဖြစ်ရင်လည်းအဲ့ဒီပုံကိုလိန်ညာမှုပြောတာဘာလဲဘေးသူကလည်းလိန်တယ်ကိုကလည်းလိန်တာလိန်နဲ့လိန်ခံရောက်ရှိရှင်းလားမြတ်စွာဘုရားတကားတဲ့ဓာတ်ရိုက်ပြောပြတယ်အားလုံးဘောပါလဲညနေရှိမရှိလားလက်တာမနက်မှလာလို့ကတည်းကဒီလိုရှင်တော်ဆောင်ပြည်ရတရက်ခုနလား60မိနစ်ခုနလားတောတာအန်ဒီရစနေစရာဆိုတော့မူလပဏတာပါဠိတော်ကောတံဒီတော်မဟာပစ္စဝကနာခုနချက်တောတာအန်ဒီရစနေစရာခုနပါအဲ့ဒီမှာကိုအရိယာဖြစ်တယ်မပြောသိကြည်ဒီစိတ်လေးစိတ်သာခုနပါတာပေါ့စကြဘယ်ဆရာမှအကောင်းမင်းမင်းခင်ဗျားကဒီခေတ်မှာအရိယာတွေတိုင်းရပြောနိုင်တယ်ပေါ့ရှိတော့ဘူးဘာဖြစ်လို့လဲမြတ်စွာဘုရားအရာကြီးအသွေးတော်အသားတော်ရုပ်တော်ကဓာတ်တော်ကြောင့်ဖြစ်တော်မူတာမဟုတ်ဆိုတော့ကြည်အဲ့ဒါပရိနိဗ္ဗာန်စံမြင့်မှာပြောလာတဲ့စကားခုနလာတဲ့ရက်ခုနလာ60နှစ်မှာဆိုတော့ပြောတယ်24ရက်ဆက်လာ60နှစ်မှာဆိုတော့ပြင်းတယ်ပြင်းနေစမ်းပါလေတက်တော်မျိုးတို့ကြားဟုတ်ပြီနော်ဒီလိုအရှင်မောင်အရှင်မြတ်ကြီးကတော့တက်တက်မှကြည့်လိုက်ဟုတ်ကဲ့တရားတွေကိုယ်မှကြည့်လိုက်သမိုင်းကိုလည်းကြည့်လိုက်ဘယ်ပုဂ္ဂိုလ်အရိယာတခေါမှတောင်းပါကျေးဇူးရှင်မာဆရာတော်ကြီးတခေါမှတောင်းပါရှင်မရှင်ဒီလိုခေတော့ပါတာကျေးဇူးရှင်ဆရာတော်များကြီးရှိပါလေတမဲဘာဖြစ်လို့များသူတို့ကလည်းညံ့နေကြတယ်ဒီလောက်ကောင်းတဲ့ကျေးဇူးရှင်ကြီးတွေကျေးဇူးရှင်မဆရာတော်ကြီးလို့အဘဝမောင်ရံရဟန်းနဲ့ပုဂ္ဂိုလ်များပြန်လဲကြည့်သမားစောက်စားဖြစ်တယ်ဘယ်သူတော်ကောင်းကြီးတွေကမှဘယ်တတိယတယောက်မင်းအမိရတယ်မင်းမဲ့ကြတယ်ပူကြတယ်ဆက်ပြီးဘယ်တော့မှမပြောဘူးဆိုတော့အေးဒီတိုင်းကြည့်ရင်လို့ညာတယ်ဒါပဲပြောပါရှင်မဆရာတိုက်ရဖို့ဒီနည်းနဲ့ကဘုရင်ကြီးကကျတာမင်းအရိယာဖြစ်တယ်။ဘောရမန်ကြီးတခါတည်းကကာရတော့အလုံးမကြဘူး။မြတ်စွာဘုရားကတခါတည်းပြောတဲ့ကောဘောတိရသာကမာရတယ်။မင်းတို့ဒီနည်းမှလမ်းမှန်မှကျူစာခုနှစ်ရက်ခုနှစ်လခုနှစ်နှစ်တွေအရိယာဖြစ်တယ်။ဘယ်လောက်ပြောလဲခုနှစ်ရက်ခုနှစ်လခုနှစ်နှစ်တွေအရိယာဖြစ်တယ်။ကျေလွတ်တာဘူး။ဘယ်နည်းရဲ့ခိုင်ရဘယ်နဲ့နိုင်စက်တဲ့နိုင်ရဘယ်နဲ့နိုင်ကိုကြော်ပါနိုင်အလုပ်မရှိဘဲနဲ့ဘယ်နဲ့နိုင်စက်တဲ့ကိုကြော်ပါနိုင်အရိယာဖြစ်တယ်ဖယားကြီးကိုတခါမှပြောကြတယ်ဆရာတော်ပါရဲ့တိတ်တနာတယ်ဒါမှမဟုတ်တခါမှတိရုံးအောင်လုပ်တယ်ယူလို့လုပ်တယ်အာလေခါအာလို့ပါတယ်ဒါကြောင့်ဘုန်းကြီးကရှင်းပြတဲ့ခါတော့ဒါကဘုန်းကြီးမောင်ဖြစ်ဆောင်ရှိဘုမအမုန်းခံတော့စာတင်တာချစ်ဖို့တင်တာမဟုတ်ဘူးတင်တာဘုံကြည့်ဖို့တင်တာတခါတော့မလေးမတိလို့ရိုးသားဆိုအမှားကြီးပြေးပြေးကိုစာတင်တာရှင်းမရှင်းချစ်တာမဟုတ်ဘူးလို့စာတင်တယ်ဒါပေမဲ့မဟုတ်ကြီးမင်းကဟောလီတစ္ဆာပေါ့ပီဘုမကာအလုံးလိုကြတယ်အမကြီးမင်းရကွက်ကိုကြီးညိုလို့ပြတာကတိတ်ရောင်းတိတ်ပေါ့ဒုက္ခလည်းကောင်းတယ်။ဒါဆိုရင်ဒါလည်းမဲ့
နိဗ္ဗာန်ရောက်ကြောင်းဖြစ်စဉ်စဉ်းစားကြပါဘူးတော့ပြောတာအံတော့ပါလေမတူစခြင်းလို့မတူယုံစခြင်းလို့ဘယ်လိုပြောရမှာမဟုတ်ဘူးခရီးလေးရှင်ပါပုတုစီဝင်လာရင်ဆွတ်ချက်ခံပြီးတော့တရားအစစ်ကိုပါတရားအတုကိုနှောင့်မပိုင်းအရိယာဖြစ်ပြီးနေမှာဒါကဘုရားကုလိုမြေကြီးရှင်လုံးမြတ်ဘုရားကုလိုရယ်တုံးလုံးတော်ပဲစကားအံတော်ပါရဲ့နော်ဒါကြောင့်ကတ္တပတန်ရဲ့တတ္တမပတိပကတတ္တရှိပါတယ်အမြဲတမ်းတတိထားပြကြပါလို့ပဲလေးစားတော့တိုက်တယ်မှန်တယ်နော်အဲ့ဒီလုံးကလုံးလုံးပါလေအလုံးမလုံးတဲ့ဒီတိစ္ဆာပါမစ္စတာအလုံးလုံးနေတဲ့ယုံကိုပြောမှာစိတ်တမစိတ်တာယုံကိုရှင်လင်းတို့ကဘုံမရှိဘူး။အဲ့ဒီအမှားကိုရန်ဆိုင်နေတာအမျိုးသမီးပြညာ။ဘာဖြစ်လို့လဲဆိုတော့လောကမှာလည်းမျိုးသားနဲ့အမျိုးသမီးမျိုးသမီးတို့ကပြညာ။ဟုတ်ရှိတယ်ဒီနေ့ဒီကိစ္စကို။ဟုတ်မလား။ဒါအမျိုးသမီးကအမှားများတယ်ဆိုပြောလို့ပြောလူဦးရေကကပန်းလူကြီးမှာပါအမျိုးသမီးများတယ်။ကုသိုလ်မှာလည်းမျိုးသမီးကြီးရှိတယ်။ဟုတ်ရဲ့လား။တန်ခိုးကတော့မျိုးသမီးကြီး။သူကြည့်သွားပြောလို့ပြောအောင်ခရရကမြို့သားတွေမြို့ပြည်နဲ့ခရရကဟမ်ဆရာအခုလိုဂျင်းနဲ့အဲ့ဒါကဘာလဲမြို့သားအမျိုးသားလည်းဖြစ်နေမြို့သူတွေတို့ကျင်တာကိုယ်ပိုင်ဉာဏ်ရှိဖို့ဖြစ်ရှိဘာဉာဏ်ရှိဖို့လဲပြီးတော့သူစီပူပါဝီလီတီတာတရားဉာဏ်ရှိတာပဲယောဂီတို့ကတော့နေရာပုဂ္ဂိုလ်ကြီးနေရာပုဂ္ဂိုလ်ဆိုတာကသစ္စာတရားအမှန်တရားတွေကိုပြောရတယ်ညာညာရှိနာရီအာလောဘရယ်ကပြေယုတ်တို့ကိုမှာတကယ်သောတာပန်ပြီးရင်အရေးအကြီးဆုံးကတော့ဒိဋ္ဌမမှာဆိုတဲ့သောတာပတ္တိမဖြစ်ပဲအပ်တဲ့ဣတိတာတိဘုသူနဲ့ဒီမှာလေဒေဒီနဲ့ဒီစိတ်ကိစ္စတိတ်ဒီနဲ့ဒီလိုဒေဒီနဲ့ဒီစိတ်ကိစ္စနာမည်တို့ကသောတာပန်ပြီးခြင်းနဲ့ဆိုဘုသူအရင်ပြောရပါလားဒေဒီနဲ့ဒီစိတ်ကိစ္စနာမည်ကအတိညာနဲ့ထုတ်တဲ့ဒေဒီတာကနပါတယ်သောတာနတိကတိကအကျိုးအရအာယတနာတိကအကျောင်းအကျိုးနှမျိုးလုံးလုပ်ပေးရပါဒီဒီလိုလုံးကအတိအကျဖြစ်တယ်ဟုတ်လားအာဟုတိကျမှလည်းတရားလုံးတော့အကျောင်းအကျိုးကိုတည်ရမယ်အကျောင်းအကျိုးကိုနားလည်ရမယ်အကျောင်းအကျိုးကိုစင်ကြရမယ်အကျောင်းအကျိုးမှာဝေဒနသုံးသပ်ရမယ်အကျောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်တာကိုပျက်ပျက်တက်တာယုံကြည်လိုက်ရင်ဖဲ့ဒီဒီကမျိုးစင်ကြယ်လို့ရှင်းလားနောက်အပွားဉာဏ်နဲ့ပြောမယ်ဒီကဘာမျိုးလဲတောင်းရုံပြောပါတယ်လို့တက္ကာယတိတန်တရာတိဥစ္စေယတိဘာမျိုးလဲတောင်းရုံပါဘုရားတောင်းရုံအဲ့ဒီတောင်းရုံမှာလည်းမှတ်ထားပါဒီဒိဋ္ဌိရှေ့ဒိဋ္ဌိနဲ့နောက်အပွားဉာဏ်နဲ့ပြောမယ်ဒီကဘယ်ဉာဏ်နဲ့ပြောမယ်ဒီအသိဉာဏ်နဲ့ဒီနေ့ချောင်းနေတာဟာအတိညာနဲ့ပြောမဲ့ဒိဋ္ဌိတဲ့ဒီဒိဋ္ဌိတော်ကမိယတ္တမိစ္ဆာဒိဋ္ဌိခေါ်တယ်။မိယတ္တမှားတော့မိစ္ဆာမိစ္ဆာကမှားတော့မိယတ္တမြင်တော့ဒိဋ္ဌိအမြဲတမ်းမှားတယ်။ဘယ်လိုအမြဲတမ်းမှားလဲ။ဒီဒိဋ္ဌိကဘယ်လိုချောက်ဆရာကောင်းလဲနေပိစာမပြကဏ္ဍငါးပါးကျွတ်လို့နော်။အမိတ္တကတ္ထပတ္တကံဖယားကိုပိစိတရားလို့တက်တာယဟနာကိုတက်တာတန်ခါနဲ့ပတ်တာကံမာပါပါကျေနပ်အလကံကြီးနာမနဲ့ခေမုန်ကြီးဆေပါကဘာဘာကိုကျွန်းနေတယ်ပေါ့နော်အဲ့တော့ကျွန်းလို့ပြမာနေတဲ့ကဖတ်စတေရောတည်နေကြတယ်နော်မရဲကြတဲ့ကတော့ဂမိနဲ့တည်လို့မရဲကြပါဘူးမမနဲ့ပြန်ကဘာပြက်တယ်ကျုံလိုက်တယ်ဆိုရင်ကဘာပြက်တယ်ဆိုတာဘာဟောက်ပြက်တယ်ဆိုတာကငရဲကမိခဏချောက်ပါခဏငရဲကမိခဏလေးချောက်ခံပါပြီးတော့မှပြီးတော့ငရဲနမတိတ္တကောင်းတယ်ကဘာဖြစ်လဲဘုရားနော်အဲ့တော့ဆုလိုချင်တာကအဲ့တော့ကဘာဟောင်းပြည့်ရင်သူကဒီမြတ်တန်ဒီပစ္စံမြတ်တန်နာမည်ကျွတ်ထားတဲ့ပုဂ္ဂိုလ်ကကဘာဟောင်းပြည့်သွားရင်သူကနောက်တန်မရဲခံစရာမလိုတော့ဘူးဥပမာအားနဲ့ပြလဲဆိုတော့အပြစ်အနာစာကြီးမားလို့ထောင်ထဲချင်းချာ
งานนี้เซนนี้สงานนี้คุณเซนคุณเซนเขาจะเอาเนาะดีชั้นเราน้องนั่นไม่ยากเลยหรอกที่สุดดีชั้นเราไหนเงาทุกเกโรนี่นั่งเราทำอะไรอย่างนี้เรามาตุ้ยนั่งเราทำอะไรสองเรื่องก็ยากเลยพิรุณอันอะไรอย่างนี้เรามาลูกไปยังไงกันเรามาลูกยิ่งชั้นเราด้วยสิถ้าแต่ยังไงทำอะไรทำอะไรมาถ้าไม่ยังไม่เสียเนาะทุกทุกชาติแม่งานเนี่ยทุกชาติแบบนี้ใช่ไหมที่เป็นแบบนี้ลูกยิ่งชั้นเราไม่ยากแหงเนาะกูมาท้องตะลอกได้สิเด็กเด็กก็เลยลูกยิ่งชั้นเราจริงยาได้ไหมกูนั่งในป่าป่าไปสิน้องท่านไม่ใช่เขานั้นสร้างยาดีละข้าเสียดีละลูกนั่งด้วยมาเอ๊ะมาทำเนาะเป็นสามเนี่ยแต่งงานวันจุลเนี่ยตีเนี่ยไม่เยี่ยจ้ากวาดเจ้าเนี่ยจุลเนี่ยลูกใช่ไหมเนาะอ๋ออันนี้มีอะไรไม่สบายเจ้าเป็นไอ้โมมาดาวน์นั่งเจ้าเนี่ยเจ้าเป็นอะไรลูกพี่สาวมีสาวกูมีนี่ยังพยายามเป็นชิ้นกว่าไม่มีชิ้นกว่ากูต้องมีชิ้นกว่าอาบูต้องมีชิ้นกว่าน้ำวางชิ้นกว่ากำลังนั่งละคงชิ้นกว่ามาคำนั่งละคงชิ้นกว่าไม่ชิ้นกว่าแบบนั่นเองจู่ๆไม่รู้ว่าจู่ไม่ชิ้นกว่ามาขายกว่ามาสร้างกว่าอะไรอย่างเงี้ยจู่เดียวก็ได้นั่นเองครับแต่ถ้าเกิดที่ไหนเจอแล้วโอ้โหสู้ที่ไหนสู้แล้วมาคำนั่งละคำนั่งละที่เกิดที่จะเจอเช่นนั้นแต่ยังอจังเป็นว่าอะไรจ๊ะเอ็มมันจะเอาหนังจะเป็นอะไรอจังเป็นแต่จังเนาะอาคุณจะเป็นคนนั้นได้ก็อจังนั้นไม่ใช่จูเล่ไม่ใช่ไม่ใช่ที่ตีกีฬาหรอกว่าที่ไหนไอ้ที่กับที่ที่ใครที่ตรงนี้เนี่ยสี่เนี่ยไปจังเนี่ยเงี้ยจังเงี้ยจังเนาะกันนี่เป็นเงี้ยเนี่ยมันเน็ตอย่างเดียวกระบะเยอะกระบะเขาเยอะกระบะอัดเสียงสามคนนะอาจารย์กระบะเขาเยี่ยงถ้าเรื่องนี้จะไม่สาดเองเนี่ยเตะให้พวกกระองค์กันนั่นนักองค์กันนั่นเจ้าองค์กันนั่นเนี่ยเตะให้พวกถ้าเรื่องดันนั่นเจ้าของกูก็มีเตะให้พวกนี้ทำไมนะถ้าเรื่องนี้จะไม่สาดเองตัวมาแต่กระบะเขาเนี่ยมีเยอะไปเรื่องพวกกูดีกระบะเขาเยี่ยงกระบะเต็มมาตัวสวยหรอกตัวมันจุดงบเอ็นดาจำเลยยกตัวโมกันพี่ดอมมิวท่าเลยให้เด็กที่อับเป็นมาเลยมาเลยยกจีเจ็บมาเลยอับเป็นสวยจุดเลยใจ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 ใช่ไหมใช่ไหมอันนี้ตัวก็เลยถ้าจำตัวก็เลยลุกยังสิยังเป็นยังสิปริยัติละสวยสง่าละจุดก็ของนี่เลยที่เราว่าเราเนี่ยมาเอาเยอะจังติดติดจังนะจ้าจ้าพมุนุกอยู่อะไรกันไปเยอะอันโมไปพวกนี้รู้จักอะไรพวกนู้นจะย้ายอาศัยเต็มมากระตานุ่นเนี่ยเชื่อมเชื่อมติดย้ายกันมาแล้วที่เราได้พบกันตอนนั้นปริยัติตอนนั้นนี่ดูเนี่ยมันเป็นยังไงดูมีดูมีดูเราลองดูกันเลยเสียงของความปริยัติสุดก็เลยย้ายกันมีจ้าตุสิปุปาวิลิปิตามามาจ้าเนี่ยเชื่อมเชื่อมนะอันโมไปนะจีนรู้จักแล้วนะเจ้าก็รู้จักเสียงของมันแล้วผมเลยอายุมามาลูกกูก็มามามาลูกเจ็ดสิบมามามาลูกอายุสามมามามาลูกทำมาลูกแม่ทำมาลูกดูสิทำมาลูกเสียหัวมาเอาไม่เนาะจะมีเรื่องกลุ่มอะไรสักการณ์นักที่นี่มาเชื่อไหมเชื่อนะตัวใจนะไอ้รูปที่นี่เนี่ยมาสวยที่เนี่ยเสียหัวที่สุดตู้มาดังน้ำมาตู้หูมาหูอะไรก็ที่กันมาเนี่ยพยายามดีนาร์ลูกได้ดีกันทำสิ่งใดเสียหัวมือเช่นไรตัวอะไรมาวันนั้นอัตตาวันวันนั้นสไลด์อะไรก็บัวอัตตาเอ็นจีมาไปดีแต่ยินจีลาจีนะเอ้ยยินจีลาเป็นคนตรงแต่จำถ้าดีนี้จะไม่สั่งติดเนี่ยติดรู้แล้วกระบะเขาเปลี่ยนกระบะเอ็นมาสวิกนะเพราะฉะนั้นว่าไม่เยี่ยมาเยี่ยมแต่จำนี้จะเช่นไรนับไปดูถ้าดีนี้จะไม่สั่งเนี่ยนักพวานเนี่ยชัวร์ไหมแต่การเรียนที่ตั้งแต่เราเรียนภาษาเกาหลีดีเด่นที่ตรงนี้เนี่ยภาษาเกาหลีสูงสิ่งนี้จะไม่สาดดีดีเด็ดทุกที่คนเนี่ยกังวลเด็ดไม่กังวลเด็ดกังวลว่านั่นมีกังวล
ဟာဒီရေကလိစ္ဆာဒိဋ္ဌိနဲ့တည်သွားရင်လူကြီးနတ်ကြီးရောက်တယ်ထောင်းဆောင်ရှိတယ်ဟုတ်ကြလားသူတတိယနဲ့ကပ်ပါပြီးတော့ကျက်တလောက်တရားအထုတ်တယ်အိမ်မှာဓာတ်ခုနှစ်အောင်ကျက်အောင်တန်းနိုင်တယ်အထုတ်အဘိုးဝယ်မှလို့အထုတ်နေတယ်ဆိုရင်အရိယာဖြစ်တယ်ရှင်မရှင်အန်ဘောပါဘာလို့နေပါ့တယ်ကံပတိဟောတာရှင်ကဟရိတ္တကံယတိတတနာဒိဋ္ဌိဟုတ်စီရတယ်ဒီဒိဋ္ဌိကုန်လို့ဒီနိဗ္ဗာန်ကိုတာကံပတိဒုက္ခတိကိုတော့မကံပတိဒီဒိဋ္ဌိကုန်လို့ဒုက္ခကိုကံပတိဟုတ်လားအခုသုတေသေချာကနေမှာဖြစ်ပြက်လဲကုန်နေကြလို့ဝိပဿနာလည်းကိုအားထုတ်ခဲ့ဟာရောစွာဆိုတော့နော်သစ္စာတရားလည်းကောင်းမှမနာကြဘူးခါကိစ္စရှိတယ်။ဟာနဲ့တက်ကရတက်ကရဟုတ်စရာဒီဒိဋ္ဌိကုံမဖြစ်ဘူး။ဖြစ်ပြမှမဖြစ်ဘူးလေ။ဝိပဿနာမှမရှိဘူးဖြစ်ဘူး။ဟာမဟုတ်ဘူး။ဟာနဲ့သူနေစဉ်ကလာခရတယ်လေ။ကြောက်ဆောင်မယ်၊အရှင်ဒီမယ်၊တမိနာတမယ်၊စုနေလောင်းမယ်၊ပြိုင်ရတယ်လို့မဟုတ်ဘူး။သူကောင်းတဲ့အမြင်ညာနေလက်ကလုပ်ခဲ့တာ။အဲဒီလုပ်ခဲ့တဲ့အလုပ်တေကန်မှာစာတာလို့တိ။အဲဒီကုသိုလ်လေးကိုတတိယလို့မှာဖြစ်ကနေသိရင်နတ်ခန္ဓာသဘောတရားလူခန္ဓာလည်းရမယ်နတ်ခန္ဓာလည်းရမယ်ဘာလို့တတိယရပြီတေလို့လဲကုသိုလ်ကိုတတိယပြီတေလို့ဒိဋ္ဌိကတော့မဖြစ်သေးဘူးရှင်းတယ်နော်ဒိဋ္ဌိမဖြစ်တော့ပုတုစေဖြစ်နေတရားတက္ကရာတက္ကရာဥစ္စေတာဒိဋ္ဌိသုံးပါတော့မဖြစ်သေးဘူးမဖြစ်ဘူးနော်ဒါပေမဲ့ကုသိုလ်တွေကိုတတိယတော့သိတဲ့အတွက်လူခန္ဓာလည်းရမယ်နတ်ခန္ဓာလည်းရနိုင်တယ်ဓမ္မခန္ဓာလည်းရတယ်လူနဲ့ကောင်ကဒုက္ခတိလားသုခတိလားဒုက္ခတိလားသုခတိလားသုခတိပါဘုရားဒီဒိဋ္ဌိတို့ပြုတ်လားပြုတ်ပါဘူးဒါကအဲ့ဒီဒိဋ္ဌိတို့တက္ကရာတက္ကရာဥစ္စရာဒိဋ္ဌိတို့ဒီသူကနိဗ္ဗာန်ကိုတောက်တော့တာသုခတိကိုတော့မကန်တော့ဘူးရှင်းလားဒါကြောင့်နတ်ပြည်မှာပုတုဇဉ်နတ်တာပုတုဇဉ်ကတမီပုတုဇဉ်ဓမ္မအညာရှင်းပါစေ။အလုံးဘောရတာသူပတိကိုမကတ်တော့။နတ်ဒီဇမားလေးခဏကကိုကွက်နဲ့ကိုပဲကိုချက်စားကြည့်။ဘုရောဂိကိုလည်းရရတဲ့ပါဒုက္ခတိလားသူပတိလား။သူပတိပါဘုရား။သူပတိနော်။မွေးလာတဲ့ကရောဂိကိုတော့ရတာဖြစ်နေမွေးလာ။ဟုတ်ပါဘူးဗျာ။ဘုလူစီရင်းနေတာနော်။ဟုတ်ပါဘူး။မွေးလာတဲ့ကရောဂိကိုဒိဋ္ဌိပြုတ်လာ။သူပတိပါဘုရား။ဒါပေမဲ့ရောဂိကိုကြည့်ရတယ်ဒုက္ခတိလားသူပတိလား။သူပတိပါဘုရား။အဲ့မဲ့ဒီဒိဋ္ဌိကယောဂတခုရနေတဲ့သူပတိခုယူကပ်ပါတယ်။ကပ်ပါတယ်လား။ဒါကိုချင်းတယ်။ဒါကြောင့်တက္ကရာတက္ကရာဥစ္စေတာဒိဋ္ဌိသုံးသည်သူပတိကိုတော့ကပ်ပါဘူး။သူကပ်ပါမှာပါတော့နိုင်ပါ။ရှင်းနော်။အဲဒါကြောင့်မလို့နိယကမိစ္ဆာဒိဋ္ဌိသုံးသည်သူပတိကိုလည်းကပ်ပါမှာနိုင်ပါလို့လည်းကပ်ပါမှာ။ရှင်းနော်။နောက်ကအဲ့ဒီဒိဋ္ဌိသုံးလို့ဒီဒီဒိဋ္ဌိတွေဒီဒိဋ္ဌိတို့လို့ဒီသုခတိကိုလည်းဒီနိဗ္ဗာန်ကကံပတ်တဲ့သုခတိကိုတော့မကားတော့ဘူးအာရုံဘောပေါ်တယ်အနေစမစင်ဒါကြောင့်လို့ကိုယ်မှာဆရာကောင်းပမာကောင်းဘောင်းချုပ်အများကြီးလိလာစင်ကြယ်မှာတုံတက်ပါရမ်းရင်မှန်းရင်အကန့်ရင်လည်းမလုပ်ကြပါနဲ့ဒီမိုကရေစီရဲ့ပြောင်းလဲခေတ်ကာလတည်းမှာခုတို့ကတော့ဓမ္မအတ္တမကိုပြတ်ပြတ်လာလာနိုင်ငံတော်ကနေတောင်းနေဥပမာရှင်းနေပြီလို့အများကြီးအများကြီးအများကြီးအတ္တမပါတာကိုတောင်းနေတော့ရှင်းပြီခဲ့ကြတာဒီကနေ့အနေထားပြန်လုပ်တတ်ကြည့်အဲ့ဒီအတ္တမပါတယ်ပြပြထောက်လာတော့မှာရှင်းနေပြီမဲ့ပုံကအမောခံကြတာမောခံကြတာပြပြနေဒီအတ္တမဝါဒကိုရှင်းလင်းသုတ်သင်ပေးမဲ့ပုဂ္ဂိုလ်တွေကအာနိအာနိအာနိဖြစ်ကြတယ်။ရှင်းလင်းပေးမဲ့ပုဂ္ဂိုလ်တွေကဘာလို့လဲ။ပုက္ခပုက္ခပုက္ခလို့ဖြစ်ကြတယ်။ဒါအာလုံးကတက္ကပါတယ်။ကံကြမ္မာလို့ပဲပြောရတာဖြစ်ပါတယ်။ခိကောကစုကတ်ကိ။ဘာကိလေသာစုကတ်ကိ။တိတ္တနာစေ။ရှင်းမရှင်းဘူး။အာနုဘောပါရဲ့။ဒါကြောင့်ဓမ္မနဲ့အာနုတိတိကျကျပုတ်ပုတ်ပြပြနားလည်းစစ်စစ်ပြင်းနေတယ်ဆရာကောင်းတမန်ကောင်းတွေကျွန်တော်မှာအချိန်ကပြီးတော့မှာ
ตุสิปุปาวิลิปิตาสิบมาตบาวาจาจาลีลาสันสิกิโกรมาปวามยาอัตตุนีจาวาหริเดชิบุระเลอติญาปวามยาปัยปัยไนไนเปตนะจูซาอัตตุจาวาเอริเปตนะไนออเมไนอะจังเนอะจูสุระขันตะปริสัมมะนาลธรรมดิกาจาจาลีลาสิจาวาหุไตควยนายสิยวาโตจาวาครับအရေအရလုံးကြီးကြီးနဲ့ရှင်းခြင်းနဲ့ပြည့်စုံကြပြီ။ဒီဘဝဤခန္ဓာနဲ့အရိယာဘုဒ္ဓဘုရားမြတ်သူတော်ကောင်းမြတ်တဲ့နာအရိယာအစစ်ကြီးဖြစ်နိုင်ကြပါစေ။